ငယ်ရောကတော့အမရဲ့ဝတ်တွေပဲဝတ်ခဲ့ရပေမဲ့ကြည်လာတော့ဝတ်စားတဲ့တွေပဲပြည့်အတွက်ကျေးဇူးများကြီးတင်ပါတယ်မအီမအီမိဘဆိုတဲ့အတိုင်းကျွန်တော်တို့စောင့်ရှောက်ခဲ့လို့ကျေးဇူးတင်ပါတယ်မအီမိဘတွေစီကခွင့်ပြုချက်ရဖို့တယောက်ကိုတယောက်ကပြောပေးကြတဲ့စိုးတူကောင်းပွဲအချိန်တွေတတိယတယ်မအောင်ရမ်းချစ်တယ်နော်။ Taste the feeling.